စားရေးဆရာဂျာဆုံစာအုပ်စုဆိုပြီးတော့ဆက်ပြီးပါမယ်မြန်မာစာရေးဆရာကလကတ်2016ခုနှစ်အတွက်မြန်မာစာရေးဆရာဂျာဆုံစာအုပ်စုနဲ့အကြံဆောင်ဆောင်မှုရှိချင်းဝင်ပြီးပြည့်ရတယ်ဒီစီးပွားရေးကဘာသာချင်းမှာဖြစ်ပြီးမြန်မာစာရေးက half of audition ကိုချင်းလိုက်ရတာမြန်မာစာရေးဆရာဂျာဆုံစာအုပ်စုကိုအဆက်ဆက်တုံးနေတဲ့ချောင်းတက်တူများနဲ့အခြားဝတ္ထုတွေများစာအုပ်နဲ့ဆရာမနှုတ်ကြော်များလက်ရှိရတယ်မြန်မာစာရေးဆရာဂျာဆုံဆောင်မှုရှိပြီးတော့အနောက်မှာလည်းဆောင်ရမယ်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 ဒီမှာတော့ဆရာမဆက်ဆံရဲ့အား